နေတာပေါ့ဒီနေ့ကျွန်တော်ရဲ့ဗီဒီယိုခိုင်းဒီမှာတင်ပြပေးမယ့်အကြောင်းအရာတော့ဒီနေ့ပဲပြောတာပဲဘုရင့်ရဲ့ကောင်းကင်ရဲ့အကြောင်းအရာပေါ့နော်ဘုမစတဲ့ same west use different power speak ဆိုတဲ့ title လေးရနေဆက်ပြီးတော့မှာအောင်မယ်ကိုတရေကအရှင်းပြပေးခဲ့တဲ့အကြောင်းအရာက after after ဘလို့သုံးလေအထာသူလေးလို့ ਨੇ သုံးခဲ့တာအရှင်းပြပေးရဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်ဆက်ပြီးရှင်းပြပေးမယ့်အကြောင်းအရာ all နဲ့ one နဲ့ဘယ်လိုသုံးလဲ okay ဟုတ်ကြတော့နော် okay let's go အဲ့တော့ all ဆိုတော့ကျွန်တော်သိတာ all ဆိုလို့ရှိရင်အများစုသိတာ adjective ဟုတ်တယ် adjective adjective တမျိုးလည်းသိလို့လည်းမရဘူးတခြားကျတော့သိတယ် pronoun ဒီနှစ်ခုပဲသိတာများပါတယ်အဲ့တော့ကျွန်တော်တို့တွားလို့ရပါတယ် adjective ဆိုလို့ရှိရင်ဘယ်လိုသုံးမလို့ okay ဒါဆို adjective ဆိုပြဿနာမရှိဘူး all people လို့သုံးလို့ရှိရင် all က adjective ပါပဲဟုတ်ပြီနော်ဒါပေမဲ့ ever နဲ့ကြိုလိုက်ခါကြလို့ရှိရင်ပုံမှန်ဆိုရင် I am all alone လို့ပြောလို့ရှိရင်ဟော all က ever ပါပဲ pronoun လို့သုံးလို့ရပါတယ် pronoun ကဘယ်လိုသုံးမလဲ pronoun ဆိုလို့ရှိရင် pronoun ရဲ့အဓိပ္ပာယ်ကတော့ pronoun ရဲ့တော့ all love are ဆိုရင်အပူရောအားလုံးကသူ့ကိုချစ်ကြတဲ့ပြပါပဲ။နောက်လည်းသုံးလို့ရပါလေ။နောက်မှကျတော့ I lost all in the fire ။မိတဲ့မှာအုံဆုံးရှုံးသွားတယ်ဆိုတဲ့ပြရပါလေ။ဟာကျွန်တော်တို့ all ကိုသုံးတဲ့အနေထား all ရဲ့အထားသူမျိုးပေါ့နော်။ all ကိုသုံးလို့ရတဲ့အနေထားမျိုး all ကိုဘယ်လိုမြန်မာအထားထုတ်ထားလဲဆိုတာမျိုးတွေ့လို့ရှင်းပြပါမယ်။နောက်တစ်ခုကတော့one ပါလဲဆိုရင် one ကိုလည်းအများစုကြည့်ကြ one ဆိုပါလဲဆိုရင် now မော one two three four five now မော အမှန်တော့မဟုတ်ပါဘူး one က adjective သုံးလို့ရတယ်လို့ pronoun သုံးလို့ရတယ် now လည်းသုံးလို့ရတယ်အဲ့တော့ကျွန်တော်အရင်ရှိမှလည်း adjective ဆယ်မျိုးမှာ one အောင်ရှင်းပြပေးရပါပဲ adjective က one ဆိုလို့ရှိရင်ဘယ်လိုသုံးလဲဆိုလို့ရှိရင် I won't okay went car in the competition competition ပြန်ပွဲမှာကားစီအနိုင်ရခဲ့တယ်ပေါ့အတော့ရတယ် okay pronoun ရောက်ဘယ်လိုဆိုမလို့ဆိုရင် when can enter the park မှာ when လားဒီလိုဆိုပြောတာပဲ one can enter the bus တယောက်ချင်းဘူးဆိုဝင်လို့ရတယ်ပြောတာပေါ့နော် one ဟုတ်ပြီနောက်ကြတော့ဘယ်လိုသုံးလဲဆိုလို့ရှင်နောက်လိုက်ကြတော့ the little one the little one cry because ofbeing beaten ဆိုပြီးတော့မှာပြီးလို့ရပါတယ်။အဲဆိုရင် the little one မှာ noun သုံးတာကြောင့် the little ကအရေးကြီးမလို့ကျွန်တော်တို့က one ကို noun ဖြစ်သုံးလိုက်တာဖြစ်ပါလေ။ဒီမှာ one က pronoun သုံးထားပါတယ်။ဒီမှာ one ကတော့ adjective သုံးထားပါလေ။ဟုတ်ပြီနော်။ one က adjective ဒီမှာ one က noun ဖြစ်နောက်ပြီးတော့ little ကအရေးကြီးမလို့လည်းသုံးပါလေ။ဒီ all မှာကျတော့ကျွန်တော်တို့က all figures ဆိုရင် all က adjective all လုံးမှာအလုံးရရှိမှာမဟုတ်လို့ all ကဟောအလုံးကိုလာပြီးပုံစံပြောတယ် along ပြီးတော့ have ဖြစ်သွားမယ် pronoun မှာကျ all left ဟာအမှန်ပါလေ all ဒီ pronoun ဖြစ်သွားမယ် number 4ကလည်း I lost all in the fire ဆိုကျွန်တော်မိတယ်မှာအရာအလုံးဆုံးရှုံးသွားတယ်ဒါကဘာလို့ပြရလဲဆိုတော့ကျွန်တော်တို့ now ကိုပြဖြစ်ပါတယ်ကဲဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော် one ရဲ့အထားတို့ all ရဲ့အထားတို့သိစေပေးရဖြစ်ပါတယ်အားလုံးပဲကျွန်တော်ရဲ့ဗီဒီယိုဖိုင်တို့ပြတ်တယ်မလို့ထင်ပါတယ်တကယ်လို့ပြတ်တယ်ပြီးပြတ်တယ်ဆိုလို့ရှင်လေအဆင်ပြေဆိုလို့ရှင်ချက်တယ်ဆိုလို့ရှင် like and share follow လုပ်ပေးကြပါကျေးဇူးများတင်ပါတယ်